ဒဝိုက်ရှိတော်ဒေတာမိတာမျိုးအနီးဒဝိုက်တိုက်ပွဲမှာနဘဲထိခိုက်သိဆိုးမှုရှိပြီးစစ်ကောင်စီတပ်ကလေကြောင်းကနေနေရက်စတိုက်တိုက်ခိုက်ခဲ့ပါတယ်။မနစရဲနေကမိတာမျိုးအနာမှာတနေ့လုံနှိပါတိုက်ပွဲဖြစ်ပွားခဲ့ပြီးညနေ၄နာရီလောက်မှာတော့စစ်ကောင်စီတပ်ကတိုက်လေရင်နဲ့ပိုချဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်သား10ဦးသေဆုံးပြီး KNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့က4ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်။မနေ့ကလည်းမိတာမျိုးအနာမှာပဲနေတဝက်နေပါအကြတိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီတပ်ကလေရင်နဲ့ပိုချဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနေ့ဖြစ်စမှာစစ်ကောင်စီတပ်ဖွဲ့ကသေဆုံးဒဏ်ရာရသူများရှိခဲ့ပြီးတော်လိုင်းတပ်တွေဖက်ကတော့ထိခိုက်မှုမရှိဘူးလို့ဆိုပါတယ်။150နေပါပါတဲ့စစ်ကောင်စီတပ်စစ်ကြောင်းကကျောင်းမဲတောင်စကန်ကနေမြေတာဖြူဝါစကန်ကိုသွားချေတော်လိုင်းတပ်တွေကကြားပြတိုက်ခိုက်ခဲ့တာပါတော်လိုင်းတပ်တွေရဲ့တိုက်ခိုက်မှုကြောင့်အဲ့ဒီစေကျောင်းဟာမြေတာဖြူဟာကိုမနေ့ကအထိမသွားနိုင်သေးဘူးလို့ဆိုပါတယ်အခုလ၄ရက်နဲ့6ရက်နေ့ကလည်းမြေတာမျိုးအနီးဝန်းကျင်ကိုစစ်ကောင်စီတပ်ကလေကျောင်းကနေတိုက်ခိုက်ခဲ့ပါတယ်